ساعات موبايل سوري ديار او يلوم يا ديار تيم هارو يين جازو ديار مدرسو ديار مبونا يين جازو ديار شده دوه بيزم شاية نوكا لاي جاري لو سوري يزم شاية دي تلو بيو بدي نوري مو بشي جازي چنه دوه دي نسوي دو ريزا گو بدو تاليا مدرسو ديار مبونا تاليا مبشو دلو بيو เนี่ยเนี่ยเนี่ยชอบเขียนคาถาอะไรอย่างเงี้ยใช่ไหมชอบเขียนคาถาเหรอแล้วเราพยายามเดียร์ไม่ใช่เหรอคุณผู้ชมวิจารณ์พิจารณาคาถาพิจารณาวิจารณ์เนี่ยเราพยายามยุ่งดูเราตะคุบคุบอันนี้สัตย์เนี่ยสุขีพูดอย่างนี้นะที่เราจะมาเรียนเนาะใช่ไหมวิจารณ์เรื่องอะไรเนี่ยตัวทักษะมาตัดคุบเขียนยุ่งดู อ๋อสุดที่ยุ่งดูโอ้แต่ตัวเองสุดเขาไม่รู้ผมจะเนาะใช่ไหมไอ้ก็แต่ถ้าไอ้รู้แต่ตัวเองเขาเท่าไหร่เนาะใช่ไหมเนี่ยตัวเราเนี่ยดูเย่พิบเย่ดีเย่พิบเย่ดีกว่าไปใช่ยาดีเดียร์เว้ยแล้วตัวเราเนี่ยเบสเราเนี่ยจะพิชิตอะไรกูเลยอ่ะดีบริษัทรู้มาตัวเดียว ลูกชิบเยอะสุดาบาร์เราเจอลูกชิบเยอะเดี๋ยวเดี๋ยวเดียร์นี่ละเดียร์นี่ละสุดาตีกูกูยิ่งชันนี่ละยิ่งชันนี่ละสุดาเราเจอตีกูสุดเลยอย่างโอ้กูชิบเยอะกูน่ากูตีกูตัวเบี้ยวเราเนาะตัวเราเนาะใช่ไหมไอ้ลูกเบี้ยวลูกคิดทำชิบเยอะลูกชิบเยอะชิบเยอะที่ชาติโอปัน ที่ยามุกแต่ตอนนี้ที่เด็กเด็กเราหาตารางเจ็ดตารางดูเรียแต่แค่ทั้งกูที่ได้ทัดยาตลาดทำยาปลาการยิ่งชันตลาดทำยิ่งชาวบ้านดูตลาดที่กูอยากไปคิดอะไรเด็ดเด็ดตารางเสียตารางลูกตาด้วยมาเดียร์ยาดูอยู่ตัวเราเดียร์เราเดียร์ฮอร์นะครับใช่ไหมเอฟยาชิบิโอเลเวลก็เขียนกูดูเลเวลไม่รู้อะไรบ้าง ดีบริษัทโอบัติยาเอ็ดเราลีนเอลโลนอาเรียพิวเป็นเอ็ดตัวยาเอ็ดลีนเอลโลนอาเรียที่เดียร์กูยาเอ็ดเว็บเชื่อปุ๊บกูรีฮะที่เดียร์ที่อาเซียนอาเซียนที่เดียร์ตั้งกูเอ็ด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 เดียร์ตั้งกู
ားကိုလွန်သွားတဲ့တရားတစ်ခုသူကလည်းပဲဒီခရာကိုတော့အဲ့ဒါပါလဲလို့ထင်တော့ပြီးတမတရားဟောတာအဲ့ဒီပြီးတမတရားဆိုတာဘုဒီပြင်ကြတဲ့အခါကျတော့ပြီးတမတရားကအဲဘေဟာကဘေဟာကိုဘယ်လိုလုပ်တယ်လို့ဆိုတဲ့အကြောင်းကိုယေရှုပြုဖို့ပိုင်ဆိုင်တာကိုပြောတော့ပြောတယ်ပြောရမလို့ပဲအချက်ကြတဲ့မတရားဟာဘယ်လိုယေရှုပြုဖြစ်တာတရားဟာဘယ်လိုယေရှုပြုဖြစ်တာလို့ဆိုရတာပြောကြတော့သူကြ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 ည့်လို့ပြတာပေါ့ကျတော့ဘုရားတိပြတဲ့အတိုင်းအတိပြလို့ပြောလို့လို့ဘုရားတော့ဖြစ်ပါတယ်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဒါပဲဆိုဘုရားရဲ့ဒီဥစ္စာတို့ဘာတရားပဋိစ္စတို့ဘာတရားဖြစ်နေရှိနေပြီမဲ့အဲ့မှာခွဲတယ်ဘုရားတိုင်းအောင်ပြောဆိုဘုရားခေါ်တဲ့မျိုးမပေါ်ကြဘူးလို့သူပြောရမှာနော်ဟုတ်ပါဗျာအဲ့လိုအပေါ်တော့တဲ့အတွက်ဘောတကယ်ကြတော့ဒီသာသနာတော်ကြီးကလည်းဘယ်လိုဖြစ်လာတယ်တော့အဲဒီသာသနာတော်ကြီးကဘုရားသာသနာနေပြီးတော့တရားသာသနာဖြစ်မယ်ဟောလာလာဖြစ်တယ်တော့တမန်ဘုရားဟောလာလာတွေဖြစ်တယ်လို့ဆိုတာဒါကတော့ဘုရားသာသနာဟောတူတော်လို့သူရဲ့ဟာမျိုးတည်သွားကြတဲ့တရားဒီတော့ဒါကမှာပေါ့နော်ဘာသာကတော့လောက်ဖြစ်ရှင်ဇာတာရောက်ပါအလုပ်ရပြုလို့လို့ဒါပြောချင်တာပေါ့တိတိကျကျပြောလို့ပြောတိတိကျကျပြောလို့ရှင်ကတော့အဲ့ဒီခေတ်ကတော့ခုနကအာနာလည်းစုံပိုင်ကြီးရဲ့ခေတ်ရောက်သွားပြီဆိုတဲ့အခါကျတော့ဒါအထက်ထက်ဖြစ်မှာပေါ့နော်အဲ့ဒါကြောင့်လို့
တခြားသားသမားဆိုတာတော့ပြောရတော့ဘုရားဘာသာတိုင်းလို့လို့အတူရှိကြတယ်နော်အမှပြောကြတယ်ဟောဆိုဘုရားသာသနာဆိုတာကိုလည်းပဲအဲပြောကြတယ်လို့ဘုရားသာသနာနဲ့အတူတော့ပဲဘုရားသာသနာကြားလာလို့ဆိုပေမဲ့ကြတော့တခြားမင်းကညွှန်ဆိုချက်လာပါတခြားသာသနာဆိုပြီးအဲလိုမျိုးပြောတယ်တကယ်တည်းကတော့တခြားသာသနာဖြစ်ပြီးပြီးတရားတရားဘုဖြစ်နေတာတို့ဆိုတာတဲ့ဒီဆောင်ရတော့ဒီမှာအတိအကျဆိုတာတရားဆိုတာကိုယ်တိုင်ကဘုရားမှာတတ်ဒီဝါရရဲ့ဤတကယ်ချုပ်ချာတယ်ဘုရားတရားလို့လူကြီးအားဘုရားတော့ဒီမှာဗျာတကယ်တော့အဲ့ဒီတတ်ဒီဝါရကတော့ဘာတကယ်ရှိတာလို့ပြောမဟုတ်ဘူးလားဒီမှာဘုရားမှာတတ်ပြီးရခဏပါတယ်ဘာလို့ရတော့ဒီမှာဗျာအာမျိုးတော်ကြီးရဲ့ထိတ်ပေါ်မှာတရားလို့ဆိုမျိုးတော်ကြီးပင်နာမှာလို့ဆိုခုကကကိုမျက်စိတဆုံးလောက်တယ်ကိုမြင်တတ်တာမဟုတ်တော့ဘူးဗျာတော့ဒီမှာမျက်စိနဲ့မမြင်ရဘဲနဲ့ဘုံနောက်နဲ့မြင်နိုင်တဲ့ဟာတွေအများကြီးဖြစ်နေပြီဗျာတော့ဒီမှာဒီဝါကြီးတစ်ခုလုံးဟာလူတယောက်ရဲ့မျက်စိနဲ့တော့ခဲဖြစ်နေပါတော့တော့ဒီမှာဘသူမျက်စိနဲ့ကြီးကြီးမျက်စိတဆုံးဆိုတာဘလောက်ပါဖြစ်နေတာမှမဟုတ်တာတော့ဒီမှာเออถ้าอยู่มันรู้แล้วเว้ยหลูนี่ตะคู่ตะคู่ท้องซาไปโหเนี่ยนี่เป็นผิดแต่ดิเนี่ยนี่เป็นผิดแต่นะเป็นผิดแต่ซาชิด้วยอเมียวๆตั่วเฉ็ดโหนี่มาเป็นตั่วซาโหตั่วเฉ็ดโหมาเป็นๆล่ะล่ะกบายเยอณีทาโหตีตาจักอีตีตากบายอ่ะอภัยต้องปกว่าลงลุกขึ้นหยอดตาอยู่เว้ยนะเออไอ้หลูမျိုးหลูหยอดตาได้ขนาดอีกบายี้โหหลูเนี่ยตีล่ะเว้ยဒီကွာယူပါဒီတော့ကြီးကပဲရှိလို့လေဒီဘုတော်ကြီးကဟောတိလာပြီမျိုးတော်ကြီးကပဲရှိလို့လေလို့ဆိုပဲတို့တို့ဘုကြီးကတော့ဒီဘုတော်ကြီးကတော့မျိုးတော်ကြီးကတော့ရှိနေတာပဲတမန်အဲ့လိုဖြစ်နေတာနော်မျိုးတော်ကြီးကရှိနေတာပဲတို့တို့အဲမိရိကကပထမဆုံးလက်ကွာဘောလူချင်းတယ်ပထမဆုံးလက်ကွာဘောလူချင်းပြီးတဲ့နောက်ပိုင်းတော့ပါတို့ရဲ့မျိုးရီယာပုံကြီးတဲ့ပါဘုဒ္ဓတာရှိဆုံးလို့လို့ပြောရတဲ့ပုံကြီးတပါးကပြောတဲ့စကားတစ်ခုထောက်ခြားကြလိုက်တာပါအဲ့ဒီပုံကြီးတပါးဆိုတာဘာလို့ဘုဒ္ဓတာရှိဆုံးလို့ပြောရတယ်လို့ဆိုတော့သူကဘာဘာဖူးတဲ့ပုံကြီးပဲဘာဘာဖူးတဲ့ပုံကြီးဆိုတော့ဒါဘာဘာဖူးတဲ့ပုံကြီးဆိုတော့လည်းတပါးပါရှိပါမှာဘုဒ္ဓတာဆိုတော့ကြတော့ဘာဘာဖူးတဲ့ပုံကြီးဆိုတော့အတိတ်ကတော့ဘုဒ္ဓတာရှိဆုံးဘုန်းကြီးကိုလို့ပြောတော့ပါပေါ့တော့ဟုတ်ပါပါဗျာအဲ့တော့အဲ့ဒီကဘာဘာဘူးရဲ့ဘုန်းကြီးလို့လို့ဆိုရတော့အင်္ဂလိပ်စကားလည်းပဲတက်လိုက်တာပါတပါးစက်ကြတော့အင်္ဂလိပ်လိုဟောခဲ့တယ်ပြောတယ်ဒါပါပေါ့နော်ဟုတ်ပါအဲ့အဲ့ဒီဘုန်းကြီးကသူ့တရားဝဲတစ်ပွဲမှာဘာပြောလဲဆိုတော့လာဖို့ရောက်တာမဖြစ်တဲ့ဘုံမှာတဲ့အပြုတော်ရဲ့တော်ကျိုးတော်ရတဲ့တရားမှာဒီတုံကရောက်သွားတာပါတော့ဒီလိုမျိုးလို့ပြောတာနော်ဟုတ်ပါသာကျုပ်ပြောက်တဲ့တည်တယ်ဒီဘုဟုဘာပြည့်ရဲ့အဲ့ဒီခုနကဗန္ဒလေးမှာတရားပွဲနာကြားချာတဲ့ပြည်တယ်ဒါကြားရပြည်တဲ့အတိပြတော့ဟုတ်ပါဗျာအဲ့လိုဆိုတော့သူ့ဘုန်းကြီးရဲ့စီမှာကဟုတ်တော့ဟုတ်ပါအဲသူ့ဘုန်းကြီးရဲ့စီမှာကဒီကဘာကြီးလည်းပဲအလုံးကြီးလို့မတိချာဘရားကြီးလို့မတိချာတော့ဟုတ်ပါအဲ့တော့မျိုးအလုံးကြီးဖြစ်မှမျိုးတော်ကြီးလည်းမရှိပါဗျာတော့။မျိုးတော်ကြီးမရှိဘူးလို့လည်းမသိပါဗျာတော့။မျိုးတော်ကြီးရှိပါ၊နတ်ပြည်ကရှိပါလို့ဆိုတော့နတ်ပြည်မရှိရလည်းမသိကြဘူးဗျာတော့။မှန်ပါဗျာ။သိကြဘူးတော့။အဖြစ်လို့လဲလို့ဆိုတဲ့ခါကျတော့ဘုရားရဲ့သုံးပါအောင်ပါ။သူကမရှိနေကြတော့ဘူးဗျာ။မှန်ပါတယ်သူဝိလိတရားတွေကိုတကယ်တလေတဲ့ချက်ချက်ကုန်ကြခဲ့သူကြည့်တယ်ကြရတဲ့ပုဂ္ဂိုလ်တွေပဲဘယ်လိုလုပ်ပြီးဘုရားရဲ့သာသနာမရှိတော့ဘူးလို့ပြောတာတော့လို့ပြီးရင်ဘုရားရဲ့သာသနာမရှိဘာသာသာရှိအောင်လို့တရားသာသနာမရှိတာပြောပါတော့သာသနာဘာလို့တရားသာသနာရှိတယ်လို့ပြောပါတော့တရားဆိုတာဘာလို့ဆိုရင်တော့သွားနိုင်တဲ့သူတက်တာဆိုတာသွားနိုင်သူဒီပြရတယ်ဗျာတော့သွားနိုင်သူဆိုတာပြောချက်ပါဆိုဒီတိုင်းပြပါဆိုဒီတိုင်းပြရဲ့အဲ့ဒါထားတဲ့အာဟာရရရှိတဲ့သူကတော့နဲ့ဘုရားပေါ်ခေါ်တယ်နော်အဲ့ဒီလိုဒီသာသနာတော်ထဲမှာလည်းဒီသာသနာတော်ထဲမှာဘုရားတော်ဖြစ်
တရားဓမ္မတွေပြီးခဲ့လို့ဒီတရားဓမ္မတိုင်းနေကြလို့ရှိရင်သူဟာကိုကြီးတွေဟာကိုကိုကိုပိုင်ဒီမှာဟောတော့တရားဆရာဘာလို့လို့လို့ဆိုလို့ရှိရင်ဘယ်သူတည်းမှရံမဖြစ်ဘူးသူကမှရံလောက်တာလည်းမခံရဘူးဘယ်လိုမှသူ့လည်းပဲဒါတခြားဓမ္မဖြစ်တဲ့ခွင့်ရပြီးတော့မကြည့်ကြဘူးအဲ့ဒါလို့ဆိုတော့ကြီးညွတ်နေတာပေါ့နော်တရားဆရာအဲ့ကြီးညွတ်နေတဲ့ခါကျတော့ตัวเนี่ยตู้กูเวดาเนี่ยสอพระเนี่ยสโบมาเนี่ยเนี่ยพี่ดีเนี่ยดีท่าเลยคือบอกมาหมดเนาะใช่มั้ยโอ้อะคือเราตะจาตาสาที่ยောက်ละเนี่ยจะเราพูดออกกูคือว่าแน่ๆတော့ออกอย่างตั้วไล่ตั้วไล่เลยสิฮะแล้วสุบิตะนี่จ้ะเราอาตาเนี่ยยีเราคายเนี่ยพี่ยောက်มาเนาะใช่มั้ยเออตีตาซาโรยีดีกรีไดออกเทบ2000เนี่ย400รอบที่ตองเนี่ยตีไปแล้วเนราပါတဲ့ဒီနေရာတော့ဘုရားရဲ့အဆုံးအမဖြစ်တဲ့သာသနာ့ရဲ့ဒီနေရာလားသွားနေသူရဲ့အဆုံးအမဖြစ်တဲ့အဲသာသနာ့ရဲ့ဒီနေရာလားတော့ဘေးရဲ့ဘုံမတိတဲ့သူကတော့ဘုရားသာသနာ့ရဲ့ဒီနေရာပေါ့ဘုရားရဲ့ဝင်တဲ့ဒီနေရာပေါ့လေပြောကြမှာနော်ဘုရားပြောတော့ဘူးအဲသွားနေသူရဲ့အာနာရှိတဲ့သူရဲ့အာနာနဲ့ထိချုပ်ထားလို့မလို့ခုလောက်တခါတဲ့ရည်တည်နေတဲ့ဒါလို့သူပြောပါတာတော့အဲတကယ်တော့ဖွဲ့စည်းတစ်ခုဆိုရင်အဲ့ဒီအဖွဲ့ CSC နဲ့နေတဲ့ဖွဲ့စည်းဖွဲ့စည်းပြန်လာပဲလားအဲ့ဒီအဖွဲ့ CSC နဲ့နေတာပေါ့ပဲအဲ့ဒီအဖွဲ့ CSC ဘောတရားနဲ့နေတာပေါ့ပဲအဲဒီဘောတရားဘလို့ပေါ့ဒီလိုပေါ့ပေါ့တဲ့ဖြစ်ဒီဖွဲ့စည်းလည်းပဲသူ့ရဲ့စီကားကိုအာသာရှိတဲ့သူနဲ့ပတ်ပုတ်တင်ထားတယ်တော့ဟောသူရေးယူထားမှဆိုတဲ့စီကားကိုအဲ့လိုနဲ့ပဲဖွဲ့စည်းရတော့ဒီအာဏာနဲ့ဒီပြဲနေတာမျိုးရှိတာပေါ့တော့တမန်ပါဗျာအဲ့ဒါမျိုးလည်းပဲတခြားတာတာပါပဲဗျာတော့တမန်ဆိုလိုတာတော့အာဏာနဲ့ဒီပြဲနေတာပေါ့တကယ်တမ်းကတော့ဖွဲ့စည်းရဲ့သဘောတရားကဒါကလည်းကောင်းမွန်တဲ့အတွက်ဘယ်သူမှမဖောက်ပြန်မယ်နဲ့ညှို့ပြီးတော့တညီတညွတ်ထဲနဲ့ဒါကလည်းဆောင်ရွက်နေတဲ့ဟာတော့ဖြစ်ဒါဖွဲ့စည်းရဲ့ချက်တွေလို့ပြောရမှာပေါ့နော်တမန်ပါဗျာအဲ့လိုမဟုတ်တော့ပဲအဲအဖွဲ့စည်းရဲ့စီမံလည်းပေါ့ချင်တယ်လို့ပေါ့။ပေါ့ချင်တယ်လို့ခေါ်ရဲ။အဲအဖွဲ့စည်းကပဲအရေးယူတယ်။အဖွဲ့စည်းကအရေးယူတယ်ဆိုတာအဖွဲ့စည်းရဲ့စီမံကကတ်ပြီးတော့ပဲပြီးလိုက်ပေါ့နော်။အဲ့ဒီအပြေပေးလိုက်ရဲ့ဒီအဖွဲ့စည်းကလည်းလွတ်သွားတာဖြစ်တယ်ပြောဒီအဖွဲ့စည်းလည်းမပြတ်တော့ဘူးလို့ပြောကြတော့တော့ဒီလိုပုံကြီးတွေမှာအဲပြီးတဲ့ဟာတော့ရှိတယ်။ဘာလို့လို့အဖိုးကြီးကပြပေးလို့ရတယ်။အားလုံးလုံးမပြပေးတာခရတယ်။ဥပမာဘာစီရပါလောက်တဲ့ခါတွေကိုတော့ဆိုရင်ခင်ဗျားတို့ဘာစီရပါတင်လာပြီဆိုရင်ဘာစီရပါတရားတော့ပြန်ဒီဆန်ကြလိုက်လို့ရှိဘာစီရပါကပြီးသွားတော့ပါပဲတော့ဒီလိုတော့ဘုရားတရားတော့ဖြစ်အဲဒီလည်းမမြင်ပြီးတဲ့အတွက်ပိုင်းပြီးတော့လုံးပြီးလေအခုတော့အဲ့လိုမျိုးလို့ရှိဘုရားတို့ပြောတော့ပါဖြစ်တော့ဒီတော့ပြင်ပြတော့ပါပြီတော့ဒီအလျုစလို့ရှိတာဖြစ်တာဘုရောတော့ဘုဖြစ်စေနဲ့တော့လို့ဟောလက်ခံတဲ့ဘုရားတွေပြောလိုက်တဲ့ခါကျတော့အာဒီမှာဖျားတာတော့တော့ဖျားတယ်ဆိုတာလေတော့ဒီတောင်းခလိုက်တဲ့ရှိတယ်ဒီကပြေးသွားပါဗျာတော့ဒီကြီးတော့တော့ဖြစ်ကြီးပဲလို့ပြောကြလို့ရပါတော့ဆရာအဲ့ဒီတော့ပြီလောက်ကိုပဲကြောက်နေတော့အာဒါပါပြီတော့ဟုတ်တော့သိတယ်ဒီမှာလုံနေရမှာတော့ဘလို့တောင်ဖြောက်နေမှာတော့ဘလို့တောင်မလိုက်တာပဲအဲနေရာနဲ့လိုက်တာမှာတော့နော်အဲအဲ့လိုမျိုးလို့ပြောလို့ရှိရင်တော့အဲ့ဒီကိုကြည့်ဖို့အဲအဲ့ဒီအခွင့်အရေးရဲ့စိတ်ပိုင်ဖြစ်တဲ့တာတာရှိကိုတင်လိုက်တင်လိုက်တဲ့တာတာနေပြီးတော့အဲ့ဒီကိုကြည့်ဖို့ခေါ်ပြီးသလားအဲ့လိုမျိုးလို့ရှိရင်ပြောနေလို့တရားတယ်အဲ့ဒါဟုတ်တလားတမေဟုတ်တယ်တပိတော်ရတာဘာမှအပြည့်ရှိတာမဟုတ်တဲ့အတွက်ဒီတော့မလိုက်တာလားအဲ့လိုမျိုးလို့သူပြောတယ်ဆိုရင်ဟောကတော့အဲ့လိုမျိုးလို့ပြန်ထားဘူးဆိုရင်တော့တာတာကြီးပြောကတော့ဟိုပြပေးထားလိမ့်မယ်ပေါ့ဟောအဲ့လိုမျိုးလို့ ਨੇ ပြောပြီးကြလားတာတာကြီးတော့ကမောပါပြီးကြလားတာတာကအကြည့်ပြီးသိယူပြီးကြလားအဲ့ဒီကိုပြပြထားတဲ့လုပ်ငန်းကိုလုပ်တာဗျာတော့တင်ပါဗျာအဲ့ဒါလေးယူလို့ပါတယ်ဗျာတယောက်ကလုပ်တာတူဟောဗျာတော့တင်ပါဗျာလူတို့ဘာပြင်ရောက်လာတဲ့ဒီဘဝသာဆိုလည်းဒီဘဝလည်းတပါးဘဝလို့တယ်လို့ကြားပါဘူးဗျာတပိုင်းကမှရှိပါဦးတော့
ဒီဟိုရဲ့နောက်ဖြစ်တဲ့အိန္ဒိယမှာလည်းပဲလူတို့ပတ္တမယအဖြစ်နဲ့အဲ့ဒီအမှုတဲ့အပြီးပြေးပြေးအေးယူတယ်လို့ဆိုတာတကောမရှိပါဘူးဗျာနော်တကယ်လို့အဲ့လိုရေးယူထားရဲ့အဲ့ဒီဘုန်းကြီးဟာသူဘုန်းကြီးတော့ဟုတ်တယ်ဘုန်းကြီးဖြစ်တာမပြတ်သေးဘူးမပြတ်သေးပေမဲ့ဘုန်းကြီးအရာမဝင်တော့ဘုန်းကြီးအရာဝင်တော့ဘူးလို့ဆိုချင်တယ်ဘုန်းကြီးအရာဝင်တော့ကြောက်ပဲလို့ဖြစ်တာတော့ဘုန်းကြီးအရာဝင်တော့ရင်ဘုန်းကြီးဖွဲ့စည်းရဲ့စီဝင်ဘုန်းကြီးဖွဲ့စည်းရဲ့စီဝင်ကိုတက်တယ်ဆိုရင်အဲ့ဒီဘုန်းကြီးတွေရဲ့ဖွဲ့စည်းရဲ့အကြီးကြီးဟာတာတာရှင်ဘာလောက်တည်းမဟုတ်ဘူးတာတာတရားလောက်တည်းမဟုတ်ဘူးတာတာတထောင်လောက်တည်းမဟုတ်ဘူးဘလောက်များများတကြီးတညိုထက်တဲ့ဘလောက်ပဲစီဝင်ကြီးတွေအဲ့ဒီဘုန်းကြီးတွေမှာတက်တယ်ဆိုရင်ဩအဲ့ဒီစီဝင်ကဘာအောင်ပြောပြတယ်အဲ့ဒီအစီအွေရပြတဲ့ဆွေအဲ့ဒီအစီပြတဲ့အစီအွေရတင်ပြီးတော့ဆုံးဖြတ်ချက်ဆွေလည်းတကူပါအတိမဖြစ်ဘူးဗျာအဲ့လိုဒီကိုတန်ခါပြတ်တာပဲလို့သူပြောတာပေါ့တော့မှန်ပါဗျာအဲ့အဲ့လိုမျိုးဒီလူတို့ခုကြီးရဲ့ဒီဘယ်မှာစီပြတ်စီကကလကမှာရှိတာပေါ့တော့အဲ့ရှိတာပြေမလို့အဲ့လိုမျိုးနဲ့ရေးယူပြီးတော့ဒီတန်ခါကြီးပြောလို့ထားတာရှိပါဘူးလို့သူပြောကြတော့မှန်ပါဗျာကဲလို့ဒီလိုလိုဒီလိုချက်တော့ဟုတ်တော့ဆရာအဲလုံးလုံးဘလို့ပြောလို့ရှင်လည်းအာဘလို့ချင်လို့တောက်တာပါတယ်လို့ဆိုတာလို့တဲ့တော်မြတ်တာလွယ်ပြီးတော့ဒီလိုဆိုတော့ဗျာဆရာကိုကစ်စေတော့အဲလိုဒီလိုရှင်တော့အဲနောက်ဆုံးပိတ်ကြည့်တော့အသာသာပိုင်လို့ဆိုတဲ့တာတာရဲ့အကြီးချုပ်ကြီးရောက်မှာပေါ့ဗျာနော်ဆရာရောက်ပြီဆိုရင်အဲဒီချုပ်ကလည်းဒီဆုံးပြလို့ရပြအောင်ချေတော့ကဲဆိုရင်ဒီရာကြီးဝင်လိုက်ပါတော့ဒီခုချုပ်သူပြောအဲ့ဒီတော့အားအဝဲလာပြီ။ဒီမှာအတူတူတော့အဲ့ဒီကိုကျတော့ရှိခါတော့ပါ။အိုးရတော့။ဒီမှာပြန်။အဲ့ဒီခါတော့ပါဆိုတဲ့ခါကျတော့အဲ့ဒီအရေးခါမှကြောက်ပြီးတခါလား။ဒီစီပင်းကိုနိုင်တာပြီးနေချာလို့ပြောကြတော့တော့ဒီမှာဘယ်လိုဆိုဒီစီပင်းကခင်ဗျားရဲ့ရှိချောက်သေးတော့ရလား။ဟုတ်ပါပါဘုရား။ဟုတ်ပါရတဲ့ချာရဲ့စီပင်းတို့ပြောပါပါနော်။ဒီမှာခင်ဗျားရဲ့ဆုံးပါမဟုတ်တော့ဘူးခါတရားရဲ့ဆုံးပါလို့ပြောပြောပါတော့။ဟုတ်ပါဗျာ။အဲ့လိုဆိုတော့အဲဒီတော့အဲ့ဒီတရားကိုဘုရားသာသာလို့ပြောလို့ဖြစ်ပါမှာ။မဖြစ်တော့ပါဘူးဗျာ။ဘုရားသာသာလို့ပြောပါဗျာ။ဟုတ်ပါ။တရားသာသာဖြစ်နေရက်ကြီးလာခဲ့တာဟာဒီဒီတော့တော့ကဲတော့တခြားလုံးပါဗျာ။ဟုတ်ပါဗျာ။ဟုတ်တော့။ဟုတ်ပါ။ဒီဒီတော့တော့သာဆိုတာလေဘုရားတို့ကတော့ဟောသူရဲ့စက်တည်းကလေးလေးပါလေးတွေပတ်ပြီးတော့ပါပတ်မိပါဗျာ။နော်။ဟုတ်ပါ။တို့တို့တတိယတရားကိုယ်တော်ကကိုကိုလိုပတ်ကြမဖြစ်နိုင်ဘူးလို့ဆိုချင်ရင်က
ကိုရှာဝီလုတ်ခိုင်ထားတဲ့ရုပ်သားပြင်မယ်ကိုဟာလို့ဘာလို့ရပါမလားဗျာဟုတ်လို့ဘာဖြစ်ကိုတော့မှမရှိခဲ့ပါတော့ကိုရှာဝီလုတ်ခိုင်ထားလို့ဖြစ်သွားတဲ့ပြည်ကြီးပြည်ရှာဆိုရယ်ကိုဟာလို့ပြောလို့ဖြစ်ပါမလားဗျာဟုတ်ပါဗျာဟုတ်ပြီအဲ့လိုမျိုးများတော့ဖြစ်ဘူးလို့ဆိုလို့ရှိရင်ဒီဘုန်းကြီးတွေကအဲ့ဒီအနစ်မဲ့တဲ့သဘောတရားကြီးကိုရအောင်လုပ်ကြပါမလားဗျာလုပ်ကြပါလုပ်ကြဦးဟုတ်တော့အမဘယ်သူမှမလုံးဝဘူးဗျာဟုတ်ပါပါဘယ်သူမှမလုံးဝဘူးလို့ဆိုတဲ့အကြောင်းဘယ်သူမှမလုံးဝတော့နေပဲဘယ်လိုက်တာပါတော့ဗျာတော့ဟုတ်ပါတင်းယုံတော်ယုံဖြိုင်ဖြိုင်ပဲဒီချမှာပေါ့နော်ဟုတ်ပါဗျာတင်းယုံတော်ယုံဖြိုင်ဖြိုင်ဒီလိုစေတော့အဲသူကအမချေဝီလာရှိပြီတော့ဟောတရားမရှိဖြစ်နေတော့ဟုတ်ပါတော်တရားမရှိဘဲနဲ့ဝီကြီးပဲလိုက်တာတရားတယ်ဆိုတော့စီကံမဲ့လိုက်တာတရားတယ်အဲ့ဒီစီကံလိုက်တာလို့ဖြစ်သွားမဲ့သဘောတရားဆိုတာကြတော့တော့ခဏလိုပဲသူအဲ့ဒီပန်းတန်ရောက်သူမလုံးချင်ဘူးလေမလုံးနိုင်ဘူးပေါ့နော်အဲ့လိုမလုံးနိုင်တော့တဲ့အခါကြတော့မလုံးအဲ့လိုမလုံးတဲ့အတွက်အာသူကြောင်းဝိုင်းကြီးနဲ့အဲသူကြောင်းကြီးနဲ့ဟုတ်တော့ကအဲသူရဲ့တပည့်ကြီးနဲ့သူရဲ့တက္ကသိုလ်မကြီးနဲ့သူတင်တာနေအဝတီနဲ့ဆိုတာဒါကြီးတော့ဘာမှမရှိဘူးမဟုတ်လားတမပါဘာမှမရှိလေတော့ဘာလဲသွားကြည့်လို့ရှိတော့ YouTube ကနေသွားမတူဘူးပြရားတော့တမပါဗျာအဲ့လိုမျိုးအရှိချနေမှာတော့ခံနိုင်မှာလို့ဆိုတော့လောကအလေးတော့အာအနာကြီးဖြစ်သွားပြီဘုရားတမပါလေကိုကိုကိုလူတီကိုတီကိုလူတော်ကြီးတော့အနေပြီးတော့အဲ့ဒါတွေအကုန်လုံးအတီးပြီးတော့ယုတ်သိဆိုင်ရပြီပျောက်ပြတ်သွားတယ်လို့ဆိုတာပြောစီရောက်ကိုကိုကိုလုံးဝကြပါမလုံးမအောင်ပြန်မလုံးတော့ဘယ်သူမှတတ်တာဖြောင်းလို့ဘူးဗျာတော်ပါလိုက်တာလေဗျာဒီအတ္တကိုကိုဆိုင်ရပါတယ်ဗျာတော်တမန်ပါဗျာတတ်ကိုဆိုင်တယ်ဆိုရင်ကိုကိုကကိုမဟုတ်တာဒီကိုဆိုင်အောင်လုပ်ခါရတော့တမန်ပါဗျာကဲအဲ့လိုလို့လို့ဆိုင်အောင်လုပ်တာကိုသဘောကျပြီးတော့ဒီလိုပါတော့တာကဒီတစားကိုကိုဝေလိုက်တာဗျာတော်တမန်ပါဗျာဟုတ်ကဲ့ကျွန်တော်တို့ကတော့သူ့အချိုက်ပေါ့ဘာလို့ဆိုတော့သူကပြည့်ဖြစ်နေရပြီလေအမသူကပြည့်ဖြစ်နေတဲ့အခါကျတော့သူတက်ပြည့်ရည်ရည်ကိုသွားတိုက်တယ်နောက်ဆုံးပြီပေါ့ဗျာသွားတိုက်တဲ့ကတည်းကပြည့်ရတည်တည်တော်တော်လေးအကုန်လုံးကဒီခုကလည်းကြာတာဒါလည်းကိုသူ့လက်ကတားဆုပ်ထားတဲ့လက်လက်မျိုးကြီးလို့တော့ဝင်ရထိုင်အောင်ဖြစ်တယ်ဗျာသူ့ရည်ရစီကပြည့်ကလာနေတဲ့အတွက်ပေါ့နော်အဲ့လောက်ထိတောင်းတက်ခဲ့ရတာလို့ဆိုတဲ့အခါကျတော့လေကျွန်တော်လူကြီးတော့မှငါတော့တတ်ခဲ့ရတယ်ဆိုတော့ဒီလိုတိုင်းပြည်ကလေးတွေကဗျာအကုန်လုံးသူ့ရုပ်ပြီးငါဒေါ်လာကြရဲ့ဒါဆိုတော့ဘယ်လိုလုပ်ပြီးတော့ယက်တီရတော့ပါလေလို့သူစိတ်ဖြစ်တာပေါ့ဗျာတော့ဒီမှာအဲလူစိတ်ဖြစ်တဲ့အခါကျတော့ပါအဲစိတ်ဖြစ်တဲ့အချိန်မှာဘုဒ္ဓဘာသာရဲ့ကိုယ်ရည်ကလေးတော်နဲ့ကိုယ်တော်ဘုဒ္ဓဘာသာရဲ့အနတ္တဝါဒကိုအဓိကထားပြီးဟောပြောတဲ့ဘုန်းကြီးတိုင်းနဲ့တွေ့တာပေါ့တော့ဒီမှာအဲ့ဒါအပြီးတော့ပါကိုစားရဲခိုင်ပဲဗျာတော့အဲအဲ့ဒီခိုင်ကိုကိုကိုွယ်ပြီးတာကိုွယ်လိုက်တာဘာလို့ကိုွယ်ရဖြစ်တော့အကုန်လုံးကအတ္တတလို့ကိုကိုကိုအတ္တတရားတွေပေါက်ပြောက်သွားတယ်ဆိုရင်ငါတည်းပြီးသဘောထားပဲဆိုတာဖြစ်နေတော့အကြည့်တွေကိုလည်းလူရမဲ့ဘာလဲမပေါ်နိုင်တော့ဘောအဲ့လိုဆိုတော့ဒါလိုကောင်းတဲ့နိုင်ငံကြီးသဘောတရားပဲသူကဒီသူ့အမြင်နဲ့မြင်တာပေါ့ဗျာတော့အဲ့လိုဖြစ်တဲ့အခါကျတော့ဒီသာသနာတော်ကိုကိုယ်ပြတော်တာဗျာတော့ဒီပါဗျာအဒီသာသနာတော်ကိုကိုယ်ပြတော်တာဘုန်းကြီးသူကပြောလို့တော့ဣစီရရှိတာဟောတော့တမန်ကျုပ်တို့ကလူအတိတိသွားတယ်တမန်ဗျာလူအတိတိသွားပြီဆိုတာလူတိတိုက်တဲ့လူအနေနဲ့အဘဟုတ်မဟာစီကိုချောထွက်သွားမယ်အတိမရှိတော့ဘူးဗောနော်တမန်ဗျာအဲ့လိုချောထွက်သွားတဲ့အတိမရှိဘူးလေနော်ဒီတော့ဖြောင်းအောင်ပါတည်ရလို့ရှင်တရတာဒီလိုလားတရတာဒီလိုမဟုတ်လားဆိုပြီးတော့ခေါ်လာတာအဲ့ဒါကိုပြောစီတော့ဓမ္မလူလောဘညာတော့ဆိုရောပါဘောတော့ဓမ္မပါဟောသူ့ရဲ့တရားရဲ့အလျောက်တိုင်းအလျောတိုင်းပြီးသွားတာဟုတ်ရတော့ဓမ္မအဲ့ဒါကြောင့်လို့ဟောဒီဒီတပါတော့ကအဲ့လိုဖြစ်တယ်လို့ဆိုမျိုးတကယ်လည်းဘယ်သူမှမဓမ္မလောဘညာရတယ်ဆိုရင်ယုတ်တိတယ်လို့ပဲပြီးပါပါဗျာတော့ဓမ္မအဲ့လိုဆိုတော့လည်းပဲဒီဒီတပါတော့ကသူရှင်ဘီရောသာရှင်ဘီတွေးတွေးမှာပေါ့တော့ရှင်ဘီကဘယ်လိုတွေးကြလို့လို့ဆိုတဲ့အကြောအကြောသွားတယ်ရှင်ဘီကဘယ်လိုတွေးကြလို့လဲဆိုသူရသူမြဲပြီးကလာတယောက်တွေးရမှာပေါ့လားမှန်ပါဗျာဟောအဲ့လိုမျိုးလို့ဆိုတဲ့အကြောဒါဒီကဘယ်လိုတွေးချင်လဲလို့ဆိုတော့တွေးရမှာပေါ့လားမှန်ပါဗျာအဲ့လိုတွေးတဲ့အကြောဟောသူကတော့
ီသာသနာကိုသူကကိုးဝေတာပေါ့ဗျာသာသနာသူတည်းအပြီးတစ်ပါးသာသနာပေါ့ဗျာနော်မှန်အဲ့လိုလေကိုးဝေလိုက်ရောအဲ့ဒီပုံကြီးတွေကလည်းပဲအဲ့ဒီပုံကြီးတွေကိုအဲ့ဒါတည်းတရားဟုတ်တယ်လောက်ပါလိုက်နော်မှန်ဒီလိုလည်းဒါလည်းပါတာဒီဒီဒီပါကြီးကပြန်ပြန်ဆော်ပြန်ဟောကြားနေတာတော့မဟုတ်ဘူးအဲ့ဒီပထမကြီးကိုဟောကြားနေကြတဲ့သာသနာပေါ့ဗျာနော်အဲ့ဒီကြားကအပိဓမ္မတရားဖြစ်တယ်ပြီးတော့အဲ့ဒီအပိဓမ္မတရားကိုဒီလိုတင်လိုက်တာမှထည့်တင်လိုက်တဲ့ကြားတော့သာသနာဗုဒ္ဓဘာသာပူကြီးများရဲ့သဘောတရားဖြစ်သွားပြီဟုတ်လားဗျာတမန်ဗျာကိုလုံးရဲ့သဘောတရားဖြစ်သွားပြီဒါတော့သူ့တကိုင်းတည်းရဲ့သဘောတရားပါဗျာသူ့လူကိုင်းကအပြိုင်ဘယ်လောက်ဆရာတော်သူဆက်ရှိမှရှိတာလို့ပြရတယ်နော်အဲ့ဒီဆက်ရှိကိုလည်းပဲရှင်ပြင်းရဲ့အာနာနဲ့ဘယ်လိုမှရှုပ်နိုင်တော့ဘူးလေမလုံနဲ့တော့တဲ့ခါကြတော့ဟဲ့ဒီသာသနာဖြစ်လာတာပဲဗျာတော့မှန်ပါဗျာအဲ့ဒါဆိုတော့ဩအဲတလူကဒီဖြစ်တာပဲလို့ပြောဘူးကျွတ်ကပြောလူအမြင်နဲ့အပြီးပြင်းကျွတ်ကတော့ကြည့်ရပါလေဗျာတော့လူတွေးတွေးရမှာပဲပေါ့နော်မှန်ပါဗျာလူတွေးတွေးရဆိုလူအတိတ်တွေးရအောင်တွေးရပစ္စည်းပါတဲ့တွေးရပါပဲဗျာတော့ပစ္စည်းပါပဋိပဒါနဲ့တွေးရပါဗျာမှန်ဒါမှဒုက္ခကံရောဂါနဲ့တွေးရလဲလူအမြင်မဖြစ်ဘူးဟုတ်ပါတော့ကာဝတုခလိကနဲ့ဒူးလို့ရှိရင်တရေမြင့်ဖြစ်ဖြစ်ဖြစ်မဲ့တစီမြင့်ဖြစ်ဖြစ်ဖြစ်မဲ့ရေမြင့်ဖြစ်ဖြစ်ဖြစ်မဲ့ဟုတ်နော်ဒိဋ္ဌာမြင့်ဖြစ်ဖြစ်ဖြစ်မဲ့ဟုတ်နော်သူတကယ်မြင့်ဖြစ်ဖြစ်ဖြစ်မဲ့ဗျာနော်အဲဒါဘောဘောလို့ရှိရင်လည်းအဲတာဝတိတာမြင့်ဖြစ်ဖြစ်ဖြစ်မဲ့ညာမမြင့်ဖြစ်ဖြစ်ဖြစ်မဲ့သူတိတာမြင့်ဆိုတာမျိုးလေးဖြစ်ဖြစ်ဖြစ်မဲ့ဗောဗျာအဲဒီကလူကဒီဖြစ်တာကြီးဗျာနော်လူရဲ့အဆင့်တွေပေါ့လူအုံနောက်ရဲ့အဆင့်တွေပေါ့နော်လူအုံနောက်ကယူသွားရဆိုရင်ယူရှင်ပဲမဟုတ်လားအားသွားရဆိုအားရှင်ပဲမိုက်သွားရဆိုအမိုက်ရှင်ပဲမဟုတ်လားမှန်ပါဗျာမိုက်သွားရလူလူမိုက်ခေါ်တာပဲယူသွားရလူယူခေါ်တာပဲမဟုတ်လားမှန်ပါဗျာအဲ့လိုပဲခုနကော तू ကကာမအမြင်နဲ့ပဲ तू ကတင်ပြောအကြည့်ပြီးလို့ဆိုချင်လောကကိုအရဲ့အမြင်နဲ့လည်းကြည့်မြင်ပါပဲပိဋ္ဌာန်အမြင်နဲ့လည်းကြည့်မြင်တာပဲမဟုတ်လားမှန်ပါဗျာလူကအမြင်နဲ့ကြည့်မြင်ပါပဲပိဋ္ဌာန်အမြင်နဲ့လည်းကြည့်မြင်ပါပဲဟုတ်နော်ကိုကြည့်ပါအဲ့လိုလေလူတွေခါတယ်ပြင်းပြချလို့တာလေတယောက်နဲ့တယောက်တခါတယ်ငရဲကောင်လို့ပိတာကောင်လို့အပ္ပဒံကြောင့်ဆရာကြီးချောက်ပြီးဒီကလာတရားထိုင်ကြတာမဟုတ်လားမှန်ပါဗျာအဲ့ဒါပြောစစ်တော့ငါကောမတိရဲ့အတွက်ကတော့လည်းပဲဒါမတိကြတာပေါ့နော်မှန်ပါအဲ့တော့အဲ့ဒီဘုရင်ကတော့ကာဘာအကုသို့အပြင်းနဲ့မြင်မယ်ဆိုရင်အခုအပြင်ဆက်ရှိတာတော့ဒီလိုကုပ္ပဋိသံလောဘကိုနားတဲ့အမှားကြတော့တော့တရားကုသိုလ်အမြဲဘယ်လိုမြင်တာဆိုတာဘယ်လိုများတို့ကြားရကြားရလို့ဒီလိုပြောရတော့မှန်ပါဗျာတကယ်လို့များကာမတုပ္ပတိအပြင်နဲ့မြင်လို့ရှိတာတော့လည်းပဲမဲတတိဝါဒီပြင်တယ်လို့မြင်ပါပေါ့နော်မှန်ပါအဲတတိယပြင်တယ်လို့ပြောရည်ပြင်တယ်လို့ဟုတ်နော်မှန်ပါဗျာအဲလိုမြင်တော့လည်းပဲအဲ့သူတွေကပေးနိုင်တဲ့အနေနဲ့လူတိုင်းနဲ့တတ်နိုင်တဲ့အစားနိုင်တဲ့ကိုကြီးနိုင်တဲ့ဘောဟုတ်နော်ဒီလိုစီတော့သူကြော်ကြတာပေါ့သူတော့ပါတာပေါ့သူချီရှာတာပေါ့ဗျာတော့အဲ့ဒါအတီဝါရီပဲဗျာတော့အဲ့ယူကာမအပြင်နဲ့မြင်ရင်လည်းတဆောင်းမိမှာမလို့ပြောကြလို့တော့ဟုတ်လို့ဆိုတော့ तू ကပိတ်ကန်နေတဲ့လူလို့ဆိုတော့ तू ကအပိုင်းလို့ဆိုရဲအပေါ်ကြီးလက်နဲ့ပဲ तू ပြင်ပါပေါ့တော့ဆက်ပါအဲ့လိုမြင်တဲ့ခါကျပေးမှာဟုတ်ကလေးပေါ့လူတန်းစားကြီးယူပါမလဲပေါ့တော့ตัวแท้เสียบ่เนาะเอ้าแล้วอยู่บ่มีอายบ่มีแล้วพี่เนี่ยมาเว้ยรู้สึกว่าอยู่บ่มีอายบ่มีเนี่ยพี่อาจจะแบบมาพี่ก็บอกชาวบ้านแล้วเนาะครับเจ้ามาเนี่ยแล้วลูกเนี่ยหมอกูเทวาเนี่ยแล้วลูกเนี่ยหมอกูฤาษีธรรมเนี่ยแล้วลูกเนี่ยหมอกูเอาเนาะวิฑาเนี่ยแล้วลูกเนี่ยหมอกูเปียเอาเนาะครับวิฑาเนี่ยป้องเนี่ยอยู่เลยแหละเว้ยอธิชาတွေ့หูดีชาล่ะเว้ยหมอล่ะครับဒိဋ္ဌာမြင်ပေါက်တည်တဲ့လူတွေလည်းပဲမြင်မှုတည်ကြတာပဲတရားမြင်ပေါက်တည်တဲ့လူတွေလည်းမြင်မှုတည်ကြတာပဲဟုတ်နော်အဲ့ဒီဝါမြင်ပေါက်တည်တဲ့လူတွေလည်းမြင်မှုကြတာပဲမြမမြင်ပေါက်တည်တဲ့လူတွေလည်းတွေ့မှုတည်ကြတာပဲဟုတ်လားအဲ့ဒါကြီးကပါပြီလို့လည်းလို့ဆိုတော့အစွန်းရောက်တဲ့အမြင်ကြီးဗျာနော်တမန်ပြလူမြင်မဟုတ်ဘူးတကယ်လူမြင်ဖြစ်ဖို့ရကြတော့ဘာလို့အောင်လဲလို့ရှင်တော့ကာမအမြင်ကိုကျုပ်တို့ပြန်တွေ့ရမယ်ဟုတ်နော်တမန်အဲဆုံးဖြတ်ရမယ်ယူပါရီဝါဖြစ်ဖြစ်တဲ့မေတ္တာဖြင့်ဟိုသမမဖြင့်ဟိုသုံးခါရမယ်နော်ပရမဖြင့်လည်းမမြင်ဘူးအဲ့လိုကိုပဲတခါတဲ့သမုဒိဖြင့်လည်းမမြင်ဘူးပေါ့ဗျာနော်မင်းနဲ့ပရမဖြင့်လည်းမမြင်ဘူးသမုဒိဖြင့်လည်းမမြင်ဘူးဆိုလို့ပါတယ်ပါတော့ပေါ့နော်ပရမတိပါတယ်ဟုတ်နော်ယ
ုတို့ဘုရားစီကြီးကိုရှာစားရတာပဲကနော်တမန်ဘုရားဘုရားစီကြီးဆိုတာဟုတ်ကဲ့ရည်နဲ့လှူထားတာရောက်ကဲ့ရည်နဲ့လှူထားတာဟုတ်တော့တရုတ်တင်နဲ့လှူထားတာလို့သာသိနေတာပဲတော့တမန်ဘုလေးအုတ်တဲ့ပါရှိကိုလို့တည်းအဲရောက်ကဲ့ပါရှိကိုလို့တည်းဆိုရင်ဘုရားရှင်ကိုဒီလိုပဲပြပါတော့တော့တမန်ဘုရားအဲဟုတ်ကဲ့ကိုရှိကိုတာပါဟုတ်ပဲဒီဟုတ်ကဲ့နဲ့ဒီဆောက်လိုက်လို့ဖြစ်ဒီလာတဲ့စီစီပေါ့နော်တမန်သူရဲ့ရှိမရက်ကိုကျွတ်ရတယ်ပြင်ပြီးကြလားဟောအဲ့ဒီစီအတိကျွတ်ရတယ်ပြီးတော့ပြင်တာမဟုတ်လားအဲ့ပြင်ရှိဖို့တဲ့သူလည်းဟုတ်ကဲ့ဟိုအဒီထဲပါဟုတ်ကဲ့ဒီလည်းဆောက်ထားတာလို့ဆိုတော့မတိတူလို့ရှိပါဘူးရတော့အဲ့ဒီပြားတိထောက်တော်ကြီးရဲ့ပဲဒါကြီးထောက်တော်ကြီးကိုရှိကိုတော့ဟုတ်ရတော့ဒါကြီးထောက်တော်ကြီးရဲ့ဘုဒ္ဓတာလို့ဆိုရဲရှိမချက်ပေါ့နော်ဟာအချိန်မှဖြစ်နေအထိမ့်ပတ်နဲ့ဆောက်ထားတဲ့ထောင်တော်ကြီးလေလို့တော့ဟောသူ့ဘုရားဆိုတာရဲ့အထိမ့်ပတ်ဖြစ်နေဆောက်ထားတာလို့ဆိုရဲအဲ့ဒီကြီးကြီးရောက်ကြည့်ရတာပေါ့လားဗျာအဲ့ဘုရားဆိုတာတိဝေလည်းကြောက်လည်းတော့ဖြစ်သွားတာရောဗျာတော့ဘုရားမတိဝေတဲ့စီဒီရှိခိုးတယ်လည်းတိတ်တိတ်ပဲမရှိဘူးဗျာဟုတ်ရတော့အဲ့ခုနပြောခဲ့တယ်မိစ္ဆာအမည်ဆိုတာမိစ္ဆာအမည်ရှိတဲ့သူကပရမတ်မမြင်အားလုံးဟုတ်ဘူးတမသမုဒ္ဒီမမြင်အားလည်းမဟုတ်ဘူးဟုတ်နော်ပရမတ်ရောသမုဒ္ဒီရောမြင်ပါလေအဲ့ဘယ်လိုလဲသမုဒ္ဒီရဲ့လေအောင်တယ်ဟိုပရမတ်ဖြစ်တယ်လက်ပြောဝဲသမုဒ္ဒီဖြစ်တယ်လက်ပြောဝဲလို့ဆိုတော့ဟုတ်ပြရတော့တမသူဘာဖြစ်လဲလို့ဆိုရင်ဟောအဲ့ဒီသမုဒ္ဒီတဲ့မှာမပရမတ်ကြီးနဲ့ဆောက်ထားလို့ဖြစ်တဲ့သမုဒ္ဒီအဲ့ဒီသမုဒ္ဒီတဲ့မှာပါဟောဒါစင်တော့တရားတယ်ဒါစင်တော့မတရားဘူးလို့ဆိုင်ရှိရမှာဟုတ်လားဗျာဟောဒါတရားဆိုတာဘာလို့ဟာမတရားဆိုတာဘာလို့ဟာဟောလူနဲ့လူချင်းရဲ့အဖြစ်ဆက်တဲ့ကမှာအဲမကြီးမဆန်းတဲ့ဆက်ဆံမှုမျိုးလည်းရှိတယ်လေ။ကြီးချမ်းတဲ့ဆက်ဆံမှုမျိုးလည်းရှိတယ်ဆိုတော့လားနော်။မကြီးမဆန်းတဲ့ဆက်ဆံမှုတွေကဒါမတရားတဲ့ပုံပဲ။ကြီးချမ်းစီတဲ့ဆက်ဆံမှုတွေဒါတရားတဲ့ပုံပဲ။ဟုတ်လို့လားနော်။ဒါသမုဒ္ဓိပဲလားနော်။သမုဒ္ဓိဖြစ်ရင်သမုဒ္ဓိကိုတွားနေရှိတာလားကြည့်မင်းအောင်ဟုတ်တော့နော်။ကြီးချမ်းမှုမကြီးချမ်းမှုပဲကြီးသွားတာလို့ပြောရမှာပေါ့နော်။ဘယ်လိုဆိုရင်သမုဒ္ဓိကိုလွန်သွားတယ်လို့ပြောရမှာအာသမုဒိဆိုတာလည်းပရမတ်ကြီးနဲ့ဆောက်ထားတာဆိုတော့ဝဲသမုဒိဆိုတာမရှိပါဘူးဘုလိုကြည့်လိုက်ရင်ပရမတ်ကြီးပါတယ်လို့လည်းသမုဒိလည်းပြတ်တယ်အောင်ဟုတ်လားတကယ်တော့တကယ်တော့အဲသမုဒိကြီးတယ်ပါပရမတ်လည်းပြပါတယ်နော်ပြပါဗျာအရိယပြည့်တဲ့သူကလည်းပဲလူကြီးမှပြည့်တဲ့သူကလည်းပဲသမုဒိလည်းပြပါတယ်ဗျာနော်အဲသမုဒိကိုသမုဒိလိုလောက်တယ်ပဲပြပေးပေးမထားဘူးဆိုတော့ဒါတရားတယ်တရားတော်ပြောပြရမယ်ဘယ်လိုတွေ့ရမယ်ဘယ်လိုပြောရမယ်လုပ်ရမယ်တရားမယ်ကျူးသားမယ်ကျူးကြရမယ်အဲဒါအဲဝေစားမယ်ပေါ့ဗျာတော့အဲဒီလိုမျိုးလူတရားတော်ဒါအဲတရားအတူပေါ့တော့အဲအဲ့ဒါကြီးရောဝင်ဖြစ်တဲ့ဟာတွေရှိတော့ဒါမတရားတဲ့အတူအဲအဲ့ဒါကြီးရောဝင်ဖြစ်တာဘာလို့လဲဩကာမအဖြစ်ဖြစ်လို့အဲယူမအာယူမဖြစ်တယ်ပရမအဖြစ်ဖြစ်လို့ဘလို့ဒါရရတယ်ဟောဟောဒီဖြစ်အမှန်နဲ့မြင်ဖို့မမြင်တာမှန်တဲ့အတွေ့အကြုံတွေ့နေတာလည်းဟောဒီလိုကြည့်ရပါလား။ဟုတ်ပါဗျာ။အဲ့လိုဆိုတော့တကယ်တော့လူမြင်တာတကယ်လူမြင်တာခုနကပြောခဲ့တဲ့မိစ္ဆာအမြင်ပဲဗျာတော့။အမှန်။အဲကာမအမြင်လည်းမဟုတ်ဘူးဘယ်ကအမြင်လည်းမဟုတ်ဘူးဗျာတော့။အမှန်။ကာမအမြင်လည်းမဟုတ်ဘူးဗျာတော့။ကျော်လွှားနိုင်တာပါဗျာတော့။အမှန်ဗျာ။ကျော်လွှားနိုင်ရမယ်ဆိုတာမကျော်လွှားနိုင်ရင်လူကတော့ဒုက္ခတော့မရှိဘူးဗျာ။ဘာလို့ဒုက္ခမရှိပါလို့။ तू ကဒီအမြင်မှမကျော်လွှားနိုင်ဘူးလို့ဆိုလို့ရှိရင်တော့ तू ကာမအဖြစ်နဲ့လည်းပြည့်ပြည့်ပါပဲဗျာနော်။ကာမအဖြစ်နဲ့ပြည့်တော့ကာမရဲ့အစီအကြောင်းကြီးတိုင်းကိုလုပ်တယ်လို့လောက်ပါနော်။အမှန်။အဲယူပါယူပါဖြစ်တဲ့မေဂဒါဖြစ်လည်းပြည့်ပြည့်ပါပဲ။အဲ့လိုမြင်လဲမေဂဒါအစီအကြောင်းကြီးတိုင်းကြီးတော့စီးပါပဲမဟုတ်လား။အမှန်ဗျာ။အဲ့လိုစီးသွားရင်ဆိုင်ပါကဒါတော့ဖြစ်ဒုက္ခဆိုင်ပါပဲဟုတ်နော်။အဲဒုက္ခဆိုင်ပါပဲလို့ဆိုတော့အဲ့ဒါကိုကျွတ်တို့ပြောတော့ဗျာခါလိုက်အချင်းချုပ်ပြီးတော့သူမြင်တဲ့အတိုင်းလေးပြောလိုက်တော့အာဝိဇ္ဇာပိစယတိခါရာတိခါရာပိစယဝိညာဏနဲ့သူပြောတော့တာဟုတ်လားမှန်ပါဗျာဒါသူတကယ်ကိုအချင်းချုပ်ပြီးပြောတာအဲ့ဒါလေးကိုကျွတ်တို့ကနေတော့ချက်ပြွေးပြီးနားမလည်နိုင်ဘူးလို့ဆိုရင်တော့ဟုတ်နော်ကာမလမ်းကြောင်းလည်းမကြည့်ဘူးဗျာမှန်ပါဗျာအဲယူပါယူပါဖြစ်တယ်မဲကထလမ်းကြောင်းလည်းမကြည့်ဘူးဗျာအဲ့ကာမလန်းကြောင့်ဒီကာမလန်းကြောင့်ရဲ့ဆက်ရောက်ရပေဘူးလေလို့ဆိုလို့မတည်ဘူးဗျာမေဂဒလန်းကြောင့်မတည်လို့ရှိလေမေဂဒလန်းကြောင့်ရဲ့ဆက်ရောက်ရဖြစ်တယ်ဗျာဘယ်ဟာလဲလို့လေမတည်ဘူးဗျာဒီ
ီကာမလမ်းကြောင်းကဘယ်လိုကြောင့်ဖြစ်လာတာတော့ဘာလို့မသိဘူးဗျာဘယ်ကထလမ်းကြောင်းကလည်းဘယ်လိုကြောင့်ဖြစ်လာတာလဲဆိုတော့ဘာလို့မသိဘူးဗျာအဲ့လိုမသိလို့ရှင်တာတော့ဒါပရိသတ်တို့ဘာမသိတာပဲဟုတ်လားဗျာပရိသတ်တို့ဘာကိုတိတူဖြစ်ချင်တယ်ဆိုရင်ဩကာမကာမအမြင်ကဘယ်လိုလုပ်ပြီးပေါ်လာတာကာမအမြင်ရဲ့ဆက်ရောက်ရတာကဲစီရောက်တာကာမအမြင်ကဘယ်လိုအတွင်းတရားဖြစ်စီတာဟုတ်လားနော်အမရောမြင်ဖြစ်တယ်ပရမအမြင်ကလည်းပဲဘယ်စီရနေပြီဒီပရမအမြင်ကိုရောက်လာတာဒီပရမအမြင်ကဘယ်စီကိုဆက်ရောက်တာဒီပရမအမြင်ရဲ့အတွင်းတရားကဘယ်လိုအနေထိုင်ရှိတာလို့ဆိုတော့ဟုတ်တရားပါဗျာနော်ဟုတ်ပါအဲအဲ့လိုဒီမှာအဲ့လိုဒီအောင်တဲ့ကလည်းပဲအဲ့လိုဗျာဟောတဲ့ပိစီမပတိဝဒါဖြစ်တယ်အတ္တကိလမထာလူယောဂရဲ့ကာမတုခန္ဓာယောဂလေးရဲ့လို့ဆိုရဲအစွန်းနဲ့ရ